စကနာဒေသကြီးအတွင်းမှရှိတဲ့မြို့နယ်တွေမှာတရားမဝင်စီတရုတ်စီစောင်းစီတွေဖြန့်ဖြူးရောင်းချနေမှုကိုစီမံချက်ရေးဆွဲပြီးဖမ်းဆီးအရေးယူသွားမယ်လို့စကနာဒေသကြီးအစိုးရအဖွဲ့ဝင်လူမှုရေးဝန်ကြီးဒေါက်တာဇော်ဝင်းကပြောပါရတယ်။အော်တိုဘာလ9ရက်နေ့ကကျင်းပတဲ့စကနာဒေသကြီးလွှတ်တော်မှာကတားမြို့နယ်မဲဆန္ဒနဲ့အမှတ်နှစ်တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဦးညင်ကြီးထွန်းမင်းမြတ်နဲ့စကနာဒေသကြီးအတွင်းတရားမဝင်စီတရုတ်စီစောင်းစီတွေဖြန့်ဖြူးရောင်းချနေမှုတွေကိုစီမံချက်ချမှတ်ပြီးအရေးယူစီစဉ်ဆောင်ရွက်ပေးဖို့အစီအစဉ်ရှိမရှိမေးခွန်းနဲ့ဆက်လင်းပြီးလွှတ်တော်အပြီးမှပြောကြားခဲ့တာဖြစ်ပါတယ်။အကြီးကတော့စားသုံးမှုတွေရှိနေတော့ဝင်လာတာပဲစားသုံးမှုတွေရှိတာကလည်းဆိုနည်းနည်းလေးဦးငွေနှဲပါတော့ဈေးချိုတဲ့ပစ္စည်းကိုစားကြတာပေါ့အဲ့ဒီတွေ့စားကြတာပေါ့အဓိကတော့ကုသမာလောဘတာရဲ့ကုကျိုးဆက်စီးပွားရေးကြောင့်မဖြစ်တဲ့ရုံကကြီးမတည်တဲ့မနဲ့တည်ကိုရတယ်မဟုတ်ဘူးတည်မနဲ့ကိုကြီးအမှားတော့ကုကျိုးဆက်တဲ့စီးပွားသမားရဲ့အဓိကပေါ့အဲ့ဒါလေးကိုကျွန်တော်တို့ကအဲ့ဒီတခုလည်းကျွန်တော်လုပ်လို့ပြရပါဘူး။သူကဈေးထဲမှာရောင်းနေဆိုရင်စီးပင်းမှာလည်းတောင်းလို့ရှိပါလေ။အဲ့တရားမဝင်တင်တဲ့လာတာတွေကကြောင်မီးပါလို့တင်သွင်းနေတာဆီဆိုဒါလေးဆိုတော့အမှန်ချင်းရေးရမှာဖြစ်ပါလေ။ပညာပီးကဏ္ဍလည်းအရေးကြီးပါလေ။အဓိကတော့ရောင်းချသူတွေကကုသမာလောဘလောဘစိုးမတက်ဘူး။ပမာကကဏ္ဍကရောင်းချပြီသူတို့မရောင်းဘူးဆိုရင်ဒါဈေးကွက်ထက်မှာဝင်လာစရာမရှိဘူး။ရောင်းချသူကလည်းရောင်းရတယ်။စားတဲ့သူတွေကလည်းခုစားတယ်လက်ဖြင့်တစ်ပတ်မတည်ဘူးဆိုတော့လေဒါစီးပွားရေးခြေနေစားနေရတာဖြစ်ပါလား။စကနာဒေသကြီးအတွင်းမှာရှိတဲ့မြို့နယ်ပေါင်း38မြို့နယ်မှာတရားမဝင်တရုတ်စီခေါ်ကံစီတွေဝင်ရောက်နေမှုဟာလွန်ခဲ့တဲ့10နှစ်ကျော်9နှစ်လောက်ကပင်ဖြစ်ကြောင်းတရားမဝင်တရုတ်စီခေါ်ကံစီတွေဝင်ရောက်နေမှုကိုစကနာဒေသကြီးအစိုးရအဖွဲ့ကထိန်းချုပ်မှုမရှိကြောင်းကတားမြို့နယ်မဲဆန္ဒနယ်မြေအမှတ်နှစ်တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဦးညီညီထွန်းကပြောပါရယ်ဒီစီဟာတို့ဘာအထောက်ခံချက်မှလည်းမပေါဘူး FD ထောက်ခံချက်လည်းမပေါဘူးအပုတ်ခွန်ထောက်ခံချက်လည်းမပေါဘူးဘာတစ်စိမ့်မှလည်းမပေါဘူးဒီစီဟာကျွန်တော်မြို့နယ်တွေကိုဝင်ရောက်နေတယ်ဖြစ်တယ်ပြည်သူ့ကျမ်းမာရေးကိုအားထိခိုက်ပါတယ်အခုပြည်သူ့ဆေးဝန်ကြီးတွေမှာလူနာတွေညားနေတာဒီစီရဲ့အကျိုးတရားမှုတွေလည်းအများကြီးပါပါတယ်ဟိုဒီစီတွေစားသုံးလိုက်ရင်ရောဂါတွေအများကြီးရမယ်အသေးရောဂါတွေအဆုတ်တွေနှလုံးတို့ကြောက်ခြင်းတွေလေးပြန်တာဒုနာခံတာတွေပေါ့ဒါတွေအများကြီးဖြစ်နေတာဒီစီရဲ့အကျိုးတရားမှုတွေအများကြီးပါတယ်နောက်ကျွန်တော်တို့ပြည်သူများကလည်းဝင်ငွေနဲ့မိသားစုတွေကဒီစီကလည်းတပိတံမှာ 2,400 လောက်ပဲရှိတဲ့ခါကျတော့ဈေးအနည်းဆုံးစီဖြစ်တယ်ဒါကိုလည်းအဓိကဒီများကစားသုံးနေကြတာဒါကိုအခွင့်ကောင်းယူပြီးတော့မှဒီအရမ်းမဝင်ရုပ်စီကိုတင်တွင်းနေခြင်းဟာဒါရရှိမှာပေါင်းလို့ရလာမဟုတ်ဘူးလို့ကျွန်တော်ညွှန်လင့်ပါတယ်ဒီပုံစံနဲ့ဆက်သွားမှဆိုရင်ကျွန်တော်ပြည်ချမ်းမာရေးဟာရင်းလေးစရာဖြစ်ပါတယ်အဲ့ဒီတရားမဝင်စီတွေပြည်ရင်းကိုဝင်ရောက်လာမှုကြောင့်နိုင်ငံတော်အခွန်ငွေလည်းမရသလိုတရားမဝင်ပြည်ရင်းကိုတင်သွင်းနေတဲ့တရုတ်စီခေါ်ကန်စီတွေကိုမူဆယ်နဲ့မန္တလေးလမ်းကြောင်းကနေတဆင့်ဇဂနာဒေသကြီးကိုတင်သွင်းရောက်ရှိလာတယ်လို့သိရပါတယ်